ye sa ma ke phat la ha di ya so ye ya paw 900 ti ti ji ke a long a di ne ti twe ba a ba ne shit sat jo ana shu taw la pe ni ye bi ba pi pi lu lu ti ya long le chano o ni ne di ne a ni jo ja lo de ke o che su che ma a ku so chano ye taw le a ne tha ta ne le jo ke pi lo khu ba na na phe ta ne ko wa that pi yo pi taw me taw le ye ni tha o yau ni အဲလူလူနေနဲ့သွေးမေးတော့ဘူးလို့ရတဲ့တော်လည်းရှင်ဟောပို့ပြီးတော့ကြညစ်မလာဘူးကျွန်တော်အနေနဲ့ဘလို့မျိုးကျူးစားရမလဲဘလို့မျိုးစွမ်းဆောင်ရမလဲဆိုရင်အတွေးတွေပဲတွေးနေဖို့လိုအပ်တယ်။ဟိုကြာတိမြင်တိနေရတဲ့ဖြစ်စဉ်တွေကဒါဟိုတမန်ရုပ်သားဖြစ်နေအောင်ပါပဲ။ဘာကြောင့်လဲဆိုတော့စက်တက်ကရုပ်မာဒီရုပ်မာလေးတွေပဲရက်ဆက်ရက်ဆက်လေးတွေပဲဒီထက်မကလည်းပုံပုံစိုးရတယ်ကျွန်တော်ကြုံတွေ့ရမယ်။ကျွန်တော်ပေးဆက်မှုလေးလည်းအရင်များလာမယ်ဒီထက်မကကျွန်တော်ဒီမင်းဖြစ်စဉ်ကိုပဲကြည့်။ကျောင်းထဲအများကြီးဖွင့်ပြလိုက်လို့သတိကြောင်းလေးကိုပဲပြင်မှတ်ဖားပြီးတော့ကြတော့ NUG ရဲ့ပညာရေးကောင်းမွန်နေပြီဆိုတော့သိလို့မလုပ်လိုက်လေ။ကျောင်းလေးကခြားသောဒေတာတွေကျောင်းပိတ်အောင်ကျော်လာနဲ့ကျောင်းလေးပိတ်ပြအောင်ဘုရားမလေးနေနဲ့ဖြစ်ခတ်ပြရတယ်။ဒါမျိုးကျွန်တော်တို့တချို့မိဘတွေကကျော်လာနဲ့အားကျောင်းတက်ရင် NUG ရဲ့ကျောင်းမှာတက်ရင်ဒီလိုမျိုးရေးဖြစ်လိုက်မယ်။ဘာလို့ကျောင်းလေးတော့မလုပ်လိုက်မှာလဲ။ပိတ်လိုက်မှာဒါစစ်ကောင်စီစီစဉ်ထားတဲ့စီစဉ်မှုတွေပဲ။တခြားဒေတာမှလုပ်ပြမယ်။နောက်ဒေတာကမလုပ်လိုက်မလဲ။ကြောက်ပြီးတော့ငြိမ်ချသွားရမယ်။ဒါမျိုးသူတို့အနေနဲ့စီစဉ်နေတယ်။ဒါကိုကျွန်တော်ရင်ကကြောက်သွားလို့မရဘူး။ပိတ်ဆက်လိုက်ရတဲ့အတက်တွေရှိတယ်။အခုဆိုကလေးလေးအတက်ပေးလိုက်ရအောင်။အဲ့တွေးပြောရကျွန်တော်ကကျွန်တော်ဒီဘက်ကအကြောင်းကိုပိတ်ပြလိုက်လို့ရတာ။ကျွန်တော်ရင်ကသွားနေတယ်တော်လည်းရှင်ဟောပို့ပြီးတော့မရောမလဲ။ညစ်တင်ရမယ်။အဲ့ဘက်မှာဘလို့ကြောင်းပေါ်တော့လေကြောင်းတိုက်ခိုက်မှုခံလိုက်ရတယ်။အဲ့လိုခံလိုက်ရတဲ့အတွက်ဒီဘက်မှာကျွန်တော်ကြောင်းနေကိုပိတ်ပြတာထက်စစ်ကောင်စီလိုက်ရင်ကလေးကလေနဲ့ဖြစ်တဲ့ခါမှာဘလိုမျိုးအဲ့ဒီအရင်ကကွယ်နိုင်ဖို့အတွက်ဘုံဖို့ချင်းနဲ့တူးကြမလဲအခုချထားတဲ့လုံချုံရင်ထက်နှစ်ဆဘာလို့မလဲလုံချုံရင်ကိုတိုးမြင့်မယ်ရင်းထောက်တွေကောင်းကောင်းရေချောင်းမှာကျွန်တော်ထောက်ထားနိုင်တယ်လေချောင်းတော့ဖတ်ပြီးတော့ထောက်ဖို့အတွက်လုံချုံရင်ဘာလို့မလဲနှစ်ဆတိုးမြင့်မယ်ကျွန်တော်မှစစ်ကောင်စီကိုပြန်လဲခြေပဖို့အတွက်တိုက်ခတ်ဖို့အတွက်ကျွန်တော်မှနီးနာမျိုးစုံရှိတယ်ဒါနဲ့စစ်ကောင်စီစီစဉ်ထားတဲ့ကျောင်းပိတ်လိုက်ဖို့အစီအစဉ်နဲ့မှာတော့ကျွန်တော်တို့ကြောက်သွားလို့ကျောင်းကျောင်းလူလူနေနဲ့ကောင်းကောင်းသုံးသပ်နိုင်ဖို့လိုအပ်တယ်။ဒါကျွန်တော်တို့လည်းလက်လက်တိုင်းခုလည်းနဲ့ဒီတော်လည်းရဲ့ပြီးကြောက်လားဆိုမပြီးကြောက်ဘူး။လက်သုံးဆောင်ခံရတဲ့ဒုံရဲဒုံရဲလုံးနေုံနဲ့လည်းလက်လက်တိုင်းပြီးတိုက်ခွေးရဲ့ပြီးလား။မပြီးပါဘူး။ကျွန်တော်ဘက်ကောင်းတော်ကနေပြောရပါတော့မယ်။အာနာရှင်တော်တယ်နေရမယ်။ဘလို့ဘက်ကောင်းဆောင်လဲ။တော်တယ်ကလည်းအရှင်အောင်ကြာညစ်လာတာနဲ့ညကျွန်တော်အခုခြေလက်တွေမှာပတ်ကောင်းမှာပါအားခါရပါလို့လာပြီတော့။ဖွဲ့ပြီးလာကြပြီ။ဒီခြေလက်မှာလည်းဘာရှိလဲ။ဒီကပကပပပရှိတယ်ကျွန်တော်တို့ဥဆောင်နေတဲ့ဥဆောင်မှုဟာကျွန်တော်တို့ရဲ့အစိုးရဟာအန်ယူဂျီအစိုးရမှန်ကန်တော့ညာလေကျွန်တော်တို့ရဲ့တကယ်လက်တွေ့ကျွန်တော်တို့ရဲ့မျက်မြင်ရှေ့မှာရှိနေတဲ့အစိုးရကျွန်တော်ကျင်းလက်ပကပပပကြီးအစိုးရတစ်ခုပဲတောင်းနေရတော့ဖက်ဒရယ်ဒီမိုကရေစီဒါဖက်ဒရယ်ဒီမိုကရေစီကလမ်းကြောင်းပေါ့တကယ်အရောက်ကောင်းမှသာလေကျွန်တော်တို့လိုချင်တဲ့ဖက်ဒရယ်ဒီမိုကရေစီရမယ်အာနာရှင်တို့တော်လည်းနေတယ်ဒါပေမဲ့အာနာရှင်စနစ်နဲ့ကျင့်သုံးနေလို့အဆင်ပြေမလားဒါကြတော့ကျွန်တော်ကအာနာရှင်စနစ်လောက်ကနေဘယ်တော့မှယုံဖတ်နိုင်မှာမဟုတ်ဘူး။ကြောက်ကျွန်တော်သွားကြတော့မယ်။လို့စဉ်းစားဆုံးဖြတ်တွဲတော့ပြီးသွားပြီဆိုရင်အခုကျွန်တော်ကျေလက်ပကပပပရှိတယ်။ဒီကျေလက်ပကပပပရဲ့လမ်းညွှန်မှုရဲ့စီကပေါင်းတွေမူဝါဒရဲ့ရှိမယ်။ဒါဒီကျေလက်ပကပပပအုပ်ချုပ်မှုတွေတရားစီရင်ရေးဥပဒေပြုရေးတွေရှိမယ်။သူရဲ့ဥပဒေပြုရေးတွေကိုလေးစားလိုက်လာမယ်။သူရဲ့တရားစီရင်မှုတွေကိုဘာလို့မလဲ။လိုက်နာကျင့်သုံးမယ်။ဒါဆိုကျွန်တော်ရဲ့ဒီကျေးလက်တွေမှာအုပ်ချုပ်ရေးအာဏာဘာလို့လာမလဲ။မြင့်မာလာမယ်။တော်လည်းရေးဟာလေပို့ဖို့ပြီးတော့ရှင်အားကောင်းလာမယ်။ဒီကျေးလက်ကလိုမျိုးအုပ်ချုပ်ရေးအာဏာမြင့်မာလာနေညဥပဒေပြုရေးနဲ့တရားစီရင်ရေးနဲ့မြင့်မာလာနေညကျွန်တော်ကျေးလက်ထဲမှာခေါ်ဆောင်လိုက်တာလည်းမရှိမတိုင်းမှုလည်းဘာမှမရှိတော့ဘာဖြစ်သွားလဲ။ကိုဒေတာကိုကျေးလက်ကိုကိုဘာလို့နိုင်လဲ။အုပ်ချုပ်နိုင်သွားပြီအကျေးဒီကျေးလက်တွေမဟုတ်နောက်ထပ်ကျေးလက်ကလည်းတို့မျိုးအုပ်ချုပ်နိုင်မယ်နောက်ထပ်ကျေးလက်တွေကလည်းအုပ်ချုပ်နိုင်မယ်ကျေးလက်တော်တော်များများဟာသူ့ရဲ့အုပ်ချုပ်ရုံသူ့မှာသူအုပ်ချုပ်လာနိုင်တဲ့အခါမှာညွန့်နေရတဲ့သူ့အနေနဲ့ဘာလို့ကြောက်မလဲအုပ်ချုပ်နိုင်သွားမယ်ညွန့်နေလေအုပ်ချုပ်နိုင်သွားရင်ခရိုင်ရဟာလဲအုပ်ချုပ်နိုင်သွားမယ်ဒါဆိုစစ်တပ်ကအဖက်ဖက်ကလည်းပြောသူတို့ရဲ့ထိုင်ချုပ်မှုရဘာလို့ကြောက်မလဲကြည်ရောက်သွားမယ်ကြားလာရင်စစ်တပ်ကမယုံလို့လို့ပဲလုံးဝပတ်သွားမယ်ဒါဆိုကျွန်တော်လက်လက်ကိုင်နေနဲ့တခြားသောအဖွဲ့အစည်းတွေကဒီစစ်တပ်ကိုအမြဲတမ်းဖောက်နိုင်တယ်။ဖြိုချနိုင်တယ်။ဒါကြောင့်သွားနေတဲ့လမ်းကြောင်းပဲ။ဒီလမ်းကြောင်းကိုကျွန်တော်အနေနဲ့ကောင်းကောင်းချင့်ကောင်းနိုင်ဖို့လိုအပ်တယ်။
Yeah.